ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်20ရက်4လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတမာရိဋ္ဌိ5မြို့အကြောင်းရှင်းပြပုံတရားတော်တို့ရှင်ဘုရားရဟန်းများတမာရိဋ္ဌိ5မြို့ကိုခြေတိုင်းကြားပုံလို့မှတ်ထားတမာရိဋ္ဌိ5မြို့ရှိတယ်လို့မှတ်ထားကြပါသမားတို့ကမျိုးရှိပါလေ။အဲ့ဒါသမားတို့ကနိဗ္ဗာန်ရောက်တဲ့သမားတို့လည်းရှိ။နိဗ္ဗာန်ရောက်တဲ့သမားတို့လည်းရှိတယ်လို့ဘုရားဆရာမှတ်ထားတယ်။နိဗ္ဗာန်ရောက်တဲ့သမားတို့ရှိ၊နိဗ္ဗာန်ရောက်တဲ့သမားတို့လည်းရှိ။ငုတ်တူတရားဆရာကဒေဝိဆရာဖုန်းဒေဝကာလထားတဲ့ဝါရမကြီးကောင်းတော်နာနဲ့ကောင်းတော်ဆရာရှင်ကြားရမယ်လို့မှတ်ထားတယ်။သမားတို့ကဓမ္မကိုလှူတံပေးခြင်းနဲ့တန်ခံကျေယုံကြည်ပါရဲ့ဆိုတော့ဉာဏ်လေးရတယ်သမားတို့ကကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့ရင်အဲ့ဒါဉာဏ်နဲ့သိတာပဲနော်ကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့ရင်မကောင်းကျိုးပေးတယ်လို့သိတာလေးကဘာပါလို့အဲ့ဒီဉာဏ်ကသမားတို့ရှိတာပဲဘာကြဉာဏ်သာဆက်ကြသမာဓိရှိတဲ့ဘုရားဗျာဓမ္မတွေကမှတ်ထားကြတော့ဩဒါကမ္မတက္ကတာသမာဓိရှိသိညာပါရိရှိပါကမ္မတက္ကတာသမာဓိရှိသိညာဇံကံအဖေဥပ္ပိကလံဒီတော်ဓမ္မတွေဉာဏ်သခန်းပြန်ရောသူလဲသာမန်ဉာဏ်ဥစုပြုကြလားနေတာပါပဲဓမ္မကြီးလည်းပါရတဲ့ဉာဏ်ကလည်းပါပြီးကြလားနေတော့ဝိပဿနာအဝိပဿနာရောက်ဆုံးတဲ့သဘောနဲ့ဉာဏ်ကိုအထုတ်တော့လေဉာဏ်မပါတော့ဒီပုဂ္ဂိုလ်ရမှမရနိုင်တဲ့ဘူးဒီပုဂ္ဂိုလ်မှရနိုင်တယ်ဆိုတာသိထားတာအဲဒီဇာနသမာဓိရှိဆိုပြီးကြတာအဲဒီဉာဏ်ကိုတော့ဇာနသမာဓိရှိဆိုနှစ်မှာပါနော်ဟုတ်ပါဘူးဒါဖြင့်သင်္နမကဘာပါလို့သင်္နမကဇာနသမာဓိရှိသိရသင်္နမကဇာနရခြင်းအကြောင်းသမာဓိရှိပါလေနော်သုံးနံပါတ်ကဝိပဿနာသမာဓိရှိဒကာဓမ္မတွေဉာဏ်ဖြစ်ဖြစ်ရှိနေတာဝိပဿနာသမာဓိရှိသင်္နမသုံးနံပါတ်ကဘာပါလို့ဝိပဿနာသမာဓိရှိလို့မှတ်ထားကြပါနော်လုံးဉာဏ်ပါကဒီမက်စေရမက်သမာဓိရှိမက်ဉာဏ်သမာဓိရှိနော်လုံးဉာဏ်ပါကဖွဉာဏ်ရတယ်ဖွသမာဓိရှိဆိုပြီးကြတာသမာဓိရှိဘယ်မျိုးရှိတာဒါသိတဲ့သိတဲ့ပူကောင်းတယ်လို့ဒကာဓမ္မကြီးမှတ်ထားရမယ်ယာမေကာကဒီမျိုးပြောတာကြားနေဒါလို့ရင်ဘာဖြစ်တယ်ဆိုတာမျိုးကတော့အလုံးစုံအရမ်းမှလူဒုစရဒုညာကလမ်းဆုံးရလောက်ခါတော့မကောင်းသေးပါဘူးနော်ဒုညာကလမ်းဆုံးရလောက်ကျတော့သင်္ခမရတို့မောပြီးလာပါဘူးဒုညာဒုညာကြီးကပန်းဆေးကမရင်ဟင်းနဲ့ပြစ်ထားတယ်ဆိုပြီးတော့ကြောက်ဆိုကြငါကပြင်းထတာကြောင့်မောပြန်လာတယ်ဒုညာကလမ်းဆုံးတယ်တပည့်ကအဲ့ဒီလိုဒုညာကလမ်းဆုံးတဲ့ဆဲလက်တွေလည်းမျိုးရှိနေတော့ဘုရားကရာဇကံဒရဏကြီးကဒုက္ကမိကမှာတမေကမိကမှာတမရုပ်ရှိကြောင်းဒီတိရိစ္ဆာရဟောလို့ဘုရားကရှင်းလင်းပြတာလို့ဟောလို့ဆင်းတယ်။သေနံမကပါတဲ့သေနံမကသုံးနံမကရောနံမကငန်းနံမကဩတမရုပ်ရှိကမောင်နေငန်းမျိုးတောင်ရှိလို့ဗာရမလို့သမားတို့ညံ့လို့ဟာဘယ်လိုရှိပါလဲညံ့လို့ဟာငါမျိုးရှိတယ်လို့ဆိုတော့ဓမ္မတွေသိပါပြီတဲ့ဆိုတော့သိပါတဲ့ခါကျတော့ကိုယ်လုံးနေတော့ဥပဒနာသမားတို့ရှိရတယ်ဘယ်လိုများကျုပ်ပြမှာပါလိမ့်မလဲဆိုတော့ကိုယ်လုံးဟာလည်းလာရတော့မယ်ဆိုတော့ဒါရခါလို့ပါအောင်ကဒီရှင်ရမလာတာအရင်မကြပါအောင်မယ်ဟောဒီကမ္မတော်ကသမားတို့ကဆိုတာဘယ်လိုကမ္မှုသိကြပြီရှိတော့ကောင်းကျိုးပေးတယ်လို့ဉာဏ်တော့မရှိဘူးလားရှိပါဘူး။ဘာလို့လဲဆိုတော့သိတယ်ညာမရှိဘူး။ရှိပါဘူး။အဲ့ဒါကတော့ဒါယာဓမ္မတွေ။သံပတ်ပင်အာဂတိတဲ့ဒီသိတယ်ညာသိတယ်ကိုရမယ်။သ
ဟုတ်ကြ။ဟုတ်ကဲ့။ဓမ္မတရားဓမ္မရုပ်ရှိတက်တက်နဲ့လုပ်လို့ရှိရင်ဗာရပါ။ဟုတ်ကဲ့။ဘောပါကြ။အော်ဓမ္မတရားဓမ္မရုပ်ရှိစိတ်ရတ္တိရတယ်။ဒါပါပဲလားလို့မှတ်ထားကြတယ်။မှန်ပါဘူး။ကျင်းလား။ဟုတ်ကဲ့။အောင်လာတော့ကောင်းပြီဆိုတော့မကောင်းလို့မကောင်းလို့ဆိုတော့ဆိုတော့ဉာဏ်ဒီဓမ္မတရားဉာဏ်ပါပဲ။ဒါကဉာဏ်ဒီကားလို့ဆိုလို့ရှိရင်ဓမ္မတို့ဘယ်ရင်ကျိုးပေးရဲ့ဆိုတော့ဝင်ကားမိကြရပေါ့ဗျာ။မှန်ပါဘူး။ကမ္ပတိဘဝရေကျေကျေအမတိဘဝဆိုတော့ဆာလောကုံကဓမ္မရမတိဘဝနဲ့လူ့ပြည့်မျက်ပြည့်ကျေကျေကျင်းမလားကျင်းပါဘယ်ကျေပေးပါလဲကျင်းပါဘူးကျေပါဘူးဟုတ်ကဲ့ကမ္မတရတဉာဏ်ရေမှန်ပါဘူးအားလုံးကဓမ္မရကမ္မတရတဉာဏ်ကြီးဆိုင်ရတတ်ပြီးသိကြပါလားဘယ်ကျေပေးလဲအဲဒါကြောင့်ဒီလောက်ဒီဉာဏ်လေးလောက်နဲ့ဆိုရင်ဓမ္မတို့မနေကြပါနဲ့ဆိုတာပြောရနော်အကြရာရုပ်ပြင်းနဲ့ကြည့်သေးတယ်ဆိုတော့ဘုရားပြုဆောင်ကြမလားဘုရားဆောင်ကြမလားဟိုးဘုရားပြုရက်စွေတဲ့ဉာဏ်သူထဲမှာပါဘုရားပါရလားဉာဏ်နဲ့ကမာရုပ်ရှိသူဒီလိုခွင့်ပြုဓမ္မတွေကဖတ်ထားရတာပေါ့ဘုရားဒါကမ္မတရားဓမ္မရုပ်ကမပတ်ဒီဘုရားကိုကျိုးပေးတယ်ဆိုတော့ရုပ်ပြင်းနဲ့ကြည့်သေးတယ်ဆိုတော့ရုပ်ပြင်းနဲ့လေးဆောင်ချက်နဲ့ဒေနဆောင်ချက်ဖြစ်တော့ဓမ္မရုပ်ဥစ္စာဉာဏ်နဲ့ကြည့်တဲ့အခါကျတော့အင်းလူစုစုနဲ့စုစုလူခဏနဲ့ခဏပါဘာသစ္စာဖွက်ကြမလဲ။ဒုက္ခသစ္စာလည်းဒါကြောင့်ဟောကမ္မတရတဉာဏ်လောက်နဲ့ဘောင်းနေလို့ကိုင်းနေလို့ကုသလာလို့သင်္ကိန်ကြီးမနေလိုက်တာ။သင်္ကိန်ကြီးနေလို့ရှိရင်ဘုရားဘုရားဓမ္မတွေလူ့ဘဏ္ဍာတွေတော့မရောက်ဘူးလို့ပြောတာမဟုတ်ဘူး။ရောက်ပါလေကွာတဲ့ရောက်တယ်များတော့လေသုဘဇာရဲ့ကိုင်းကြီးသုဘဇာရဲ့ငယ်လေးဖြစ်တဲ့ကာလနေတဲ့အတွက်ဘာကြောင့်သုဘဇာကလည်းငယ်တဲ့ခါကျတော့ဒီကျိုးတာကသုဘဇာကသစ္စာဉာဏ်နဲ့ကြည့်လိုက်တော့ဒုက္ခသစ္စာကြည့်တယ်။ဘာမှမလုပ်ကြည့်လိုက်တဲ့ခါကျတော့ရှင်ဒီသုဘဇာနဲ့သုဘဇာရတယ်လို့ဆိုကြရနော်။ဉာဏ်နဲ့ကြည့်လိုက်တော့ဒုက္ခသစ္စာရနေတယ်လို့သုဘဇာဆိုင်တာပေါ့။အဲဒါကြောင့်ဒါနဲ့ပြောလို့ကကမ္မတရတဉာဏ်။ဒီလိုတွေဥပဒေဆုံးတဲ့ကိုယ်နဲ့ကြောင်းနဲ့ကိုယ်နဲ့ဘုရားတို့လောက်ရတဲ့ဒုက္ခသစ္စာဒုက္ခသစ္စာမှလောက်ရပါလေဘုရားလို့လောက်ကြောင်းတော့လေတဲ့ဓမ္မကသစ္စာဥရှိလိုက်တဲ့အတွက်ဒီသူ့ရဲ့နေသူ့ရဲ့ရ။လောက်ကြောင်းရတော့ပြန်လာ။ဒါပေမဲ့သူ့ကိုပြင်လို့မဲ့ဆရာရှိပြန်တော့လည်းမဟုတ်ဘူး။ကျင်းလို့တဲ့ဆရာရှင်တွေနဲ့ကောင်းတာလည်းကောင်းရသေးတယ်မကောင်းတာလည်းမကောင်းရသေးတယ်လေဒီဉာဏ်လေးကနေကျုပ်ကဘုဒ္ဓမြတ်ပြမှသာဘယ်မှမသွားတာမှန်ပါဘာသစ္စာတွေရနေကြပါတပည့်ကြဓမ္မတက္ကတာသတိယအမဂမ္မတရားဓမ္မတို့ရောက်เสียကောင်းတယ်ဒါကြောင့်ဆရာသမားအကူကြီးကျင်းတဲ့ဆရာဓမ္မတွေလောက်ဆံရလောက်ပြီးကြလားရောက်ဆံရရောက်ပြီးကြလားနေကြမယ်ဆိုတာလေစဉ်းစားတယ်မဖြစ်ဘူးလားဘယ်ဒုတိယဓမ္မရုပ်ကြီးကပါတဲ့ဇာဏ်ရဘောဇံတရားတွေများအထုတ်ရတဲ့ခါကျတော့ဒီပုဂ္ဂိုလ်မရတယ်ဆိုတော့ဉာဏ်မပါဘူးဟုတ်ဘူးအင်းဒုတိယဓမ္မတွေဟိုတဲ့သုတ္တပုဒ်ကြွရမယ်ဆိုလို့ရှိရင်လည်းဒေသာဆရာကအာယုဘအာယုဘဘုံနဲ့ကြည့်ပြီးပါဟုတ်မှန်တယ်ကြည့်ပြီးဒီပါဥပဒေနဲ့အကျိုးကတော့ဒီပါဗေမာယုဆိုတော့အာယုဘဗေမာယုဆိုတော့အတ္တဆုစုဖြင့်ဘာသစ္စာလဲဒုက္ခသစ္စာလေတဲ့ဒါဖြင့်ဩဓမ္မရေဒါဖြင့်ဇာနသမารုပ်ကြီးဇာလန်းဟာလေဒုက္ခသစ္စာလမ်းပါလားဇာလန်းဟာလေဇာလန်းဟာလေစစ်စစ်ရှင်းမကြက်ကြက်ရှင်းမဓမ္မရုပ်ဓမ္မရုပ်ပေါ်မှာတော့ဒီဆရာမဆိုတာကတော့ဖြင့်မရှင်းရှင်းမရှင်းပြရမယ်ဝတ္တရားဟာသေးသေးမသိသေးမှာလည်းမမြင်ရ။ဒါကြောင့်ဝိပဿနာဓမ္မရိရှိဝိပဿနာဆိုတာကအကျိုးတည်းသေးတယ်မြင်လို့ဆိုတော့မြင်လို့မှမြင်နိုင်ဘူး။မှန်ပါဘူး။သေတဲ့မြင်လို့ဆိုတော့ဘာနဲ့မှမြင်နိုင်ဘူး။ဘယ်လိုလဲဉာဏ်ဓမ္မရိရှိပေါ့။မှန်ပါဘူး။ဓမ္မကပဉ္စနာဒိဋ္ဌိကမြင်တာအမောက်တန်းမြင်တဲ့ဉာဏ်ပဲ။ခန္ဓာကိုယ်ထဲမှာအိဋ္ဌဆိုရအိဋ္ဌသိတာပဲ။ဒုက္ခရှိလို့ဒုက္ခသိတာပဲနဲ့တိုက်ရှိလို့နဲ့တိုက်သိတာပဲဒုက္ခသစ္စာရှိလို့ဒုက္ခသစ္စာသိတာပဲသူကတော့ဘယ်ကျိုးပေးမလဲဒီဉာဏ်ကဘယ်ကျိုးပေးမလဲလို့မေးကြအကြောင်းပေါ်လာဟုတ်ပါဘူး
ဘာလို့ပြောပြရသူမပြောရဲဘာသာသူကတော့ဘယ်နဲ့သူတို့ပြောရလို့ရှင်ဘယ်နဲ့မဘုရားဘာပြိဿယူမှာမလာဘူးတဲ့ပြိဿယူကိုဘာမှမလာဘူးဝတ်ပြတ်တယ်ဘာကြမဘုရားပြိဿယူကိုမလာဘူးဒါပေမဲ့သာဝိဒ္ဓကိုလာသေးတယ်သာဝိဒ္ဓကမှမလာလို့ရှင်သရာပြာပြီးမရဏဘောကပြိဿယူကဒုက္ခဒေဝနာကတွေကျစ်ပြီးဆံမိဘဆာဝိဒ္ဓဖြစ်သွားတယ်ဆိုတာရောအကျဉ်းသားဒါကလည်းသိအားကြရကောင်းပါဘူး။ဘာရဏတော့ဥပဒနာသမားတို့ကြောင့်သိပြီလား။သိပါပါ။ဥပဒနာလောက်နေတာဆော်ပင်းကြီးကလက်ကြကနာလက်ကြကနာမိဖာရဲလည်းမိဖာလိုက်ဒီကမန္တမအရဲလည်းဒီကမန္တမလိုက်လိုက်တာလိုက်တာဒီဟာပဲသူပြေကြတာအများဆုံးတိုက်တွန်းတာခင်ဗျားတို့မဟုတ်ဘူးကမရှိအောင်လို့လှုပ်ခိုင်းပြီ။ဘယ်တော့ပါ့။အာသူကမားတယ်လို့နောက်ဘဝမရှိအောင်လည်းလှိုင်းနေတာဆိုတာသိကြပါလားဒါပေမဲ့ဒါငုတ်တဲ့ကောင်မှာသိသိချာချာဖွင့်ပြီးဒီကလာပြည့်စုံသောကြောင့်လည်းရုပ်ရှားပြောတာပါပဲဒါကလည်းဥပဒနာလောက်တဲ့ပုဂ္ဂိုလ်များမှာနောက်ဒုက္ခဆိုတာပြတ်ပါဘာမှတရားကဒုက္ခရတယ်ဉာဏ်နဲ့ဓမ္မရည်ရတယ်ဥပဒနာဓမ္မရည်ရတယ်ဒုက္ခပြတ်တယ်လို့ဆိုတာသဘောကျ။ဒါဒါဖြင့်ဒုက္ခပြတ်တဲ့လောက်ဟာဖြင့်ဒုက္ခရေဒုက္ခရဟလို့ဆိုတာဖြင့်ဘာမှမငြင်းဆန်ကြနေတော့ဒီလောက်ဟာကိုးစားလောက်အားထားလောက်တဲ့အလုပ်အဆက်မှန်ပဲဆိုတာသူမျိုးကိုဆိုက်တယ်။ဒါကမှတော့သဘောနဲ့ဆန်တဲ့ဒုက္ခဒီကလာမနေကြပါနဲ့ဒီလောက်ဟာဘယ်လိုလဲသာသနာဘုံမျိုးလို့ဟောတယ်ဘာရမရတာနာရင်းနဲ့ဆောင်းလိုက်တာဆောင်းနေပါလေ။ဘာကံလူတိုင်းဖြစ်ပျက်ကိုတွေ့တယ်လို့ဆိုလို့မရဘူး။ဒါကလည်းဝိပဿနာသမထရိကတော့ပြိတ္တိမဖြစ်စေဘူး။မဘွားမဟုတ်လား။မဘွားပြိတ္တိကလည်းမနေရဘူး။မပြည့်ဘူးဆိုတော့ဩသိကြည့်ရပါလား။ပြိတ္တိကဇာတိဒုက္ခသစ္စာဗราဝိဒုက္ခသစ္စာမရဏဝိဒုက္ခသစ္စာဆိုတာဒုက္ခဖြစ်တယ်လို့ရှားလိုက်ပြီးရှိတော့အဲဒီလောက်ပါလားဆိုတာပြောလားပြောပါဘူးပြောပါဦးလားပြောပါဘူးအေးဒါတွေကသူ့ဓာတ်တော့မဟောလို့မဆိုဉာဏ်ကြည့်လိုက်ရင်သိကြည့်ရတာမှန်ပါဘူးမဂ္ဂသမာဓိကတော့ဘာလို့ပါလဲဆိုတော့ဆိုတော့ဦးမဲ့ရတယ်ဆိုမနေ့ကပြောပြီးပေါ့မဲ့ဝင်လိုက်တယ်ဆိုလို့ရှိရင်ကိုယ့်သာဝနဲ့ကမ္မဝတ်မပြတ်ဘူးပြတ်ပါဘူးအော်မဂ္ဂသမာဓိကဝုတ်ပြတ်တယ်တရားဓမ္မကလေလေမတ်သမားလေးကြီးကဘောပြတ်တယ်ဆိုတာသဘောကျလေဒါဆိုဘောသမားလေးကြီးကဘာလို့ကြုံဆိုလို့ချင်းချင်းဒီလိုပါရနေတာဓမ္မတို့ဘဝတော်မဖြစ်စေပါဘူးဘောသမားလေးကြီးကလေဘဝတော်ဖြစ်စေဘူးဆိုတော့ဒီသုံးပါတော်တော်အားရှိတဲ့လေးပဲပေါ်လာမော်လာဦးလားအဲဘောသမားသမားလေးကြီးကငရုတ်တွေကသူမဖြစ်စေဘူးဒုက္ခဘောဖြတ်တယ်ဒုက္ခဘောဖြတ်တယ်သဘောကျသဘောမှာအော်ဒုစရာဒီကားလဲဆိုလို့ချင်းဒီနဲ့သမီးနဲ့နားနဲ့ဖော်မယ်ဆိုလို့ချင်းဒုစရာသင်နေတဲ့ဒုစရာလေယူချင်မရှိဘူးပဲမှန်ပါဘူးဒါဖြိုးရဖြိုးနေနဲ့ယူရတော့မယ်ဆိုလို့ချင်းဒီဥပဒနာဓမ္မတွေကလည်းပြည့်စုံမလားဒုက္ခလည်းဘောကိုဖြတ်တယ်ဒုက္ခဘောကိုဖြတ်တယ်ဆိုတော့ကဝတ်ဖြတ်တာလေညာဘဘဝဖြတ်တာလေပြိတ္တိမလောင်တန်းနေနေကြလေညာမဲဆိုတော့ဩသူတို့သိဘူးကကိုးစားလိုက်မောင်မဲနဲ့ဆိုတာကိုးစားတော့ကိုးစားလိုက်အားထားလိုက်တယ်ဆိုတာသိကြပါလားသိပါပါဒါဖြင့်ဒီလိုမျိုးပဲရိုက်ပြတ်တယ်ဒီမြစ်တင်မှတ်ပြီးအကျုံးရင်ခံစားဘူးဒါကဓမ္မပါမြစ်တင်မှတ်ပြီးပါဘာသာရေးကမ္မတရားသမားရိကအများကြီးလို့ပြောတာ။မှန်ပါဗျာ။ဘာကြ။ကျုပ်နော်။ဒီလိုနဲ့ကျုပ်ကိုယ်ကိုယ်ခံစားမှုတဲ့ဆိုတာထောက်တဲ့ဖြင့်။ဒီလိုနဲ့ပြန်မှာကျုပ်ကိုယ်ခံစားမှုတဲ့ဆိုတာထောက်တဲ့ဖြင့်ကမ္မတရားသမားရိကသူတို့မိုးပုံနေအောင်လုပ်ချက်။မှန်ပါ။ဆိုတော့ကဲ။ဘာနာသမားရိကလည်းမိုးပုံနေအောင်လုပ်ချက်ပါလိမ့်။ဘယ်လိုကြောင့်လုပ်ချက်ပါလဲ။ကဘာပြတဲ့ကဘာပြတဲ့သူတို့ကဘာမျိုးလောင်မှာဆိုးရံနဲ့ကြောက်ကြောက်ပြစ်တာခါမြစ်တာတော့ဘာလို့မလုပ်ကြဘူးမဟုတ်ပါဘူးပြိဏာဆံတွေမဟုတ်ပါဘူးအဲဒီဆံတွေလုပ်လို့ကဘာပြတ်တဲ့ဆံမှာမျိုးတက်တဲ့ဒီကားလို့ရှင်ဇမောရေးရောက်လာဇာနာသမားတွေကြီးကြောင့်ရောက်ပါ
ဟုတ်ကြအောက်ပြန်ပါသေးတယ်မှာဖြင့်နှဲ့နေရောက်ဖြစ်ပါပြီဘုရားတိပါလို့ငုံလို့ဘုရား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 
ေခါလာနေရာတော့လို့ရှင်ကမ္မတရဓမ္မရည်ကြီးဒီတော့ကြောင်းကြောင့်အကျိုးပြနေရတယ်ဆိုတာသိကြတယ်မသိကြဘူးလားဒါဆိုဘာလဲများတို့ပြတ်တော့ဒီဒီတော့အရေရှိလဲအစောကိုပဲကျင်ပြီးကြပါပြီလက်ခံလာပါပြီဒီတမအရေရှိကဘာပြတဲ့တုံးလက်ခံပါပြီပြောကြလားဒီသုံးခုရှင်မလို့ရှိဘူးဘယ်လိုဆိုကြဝိပဿနာဓမ္မရေကြီးမေတ္တမရေကြီးသောဓမ္မရေကြီးနည်းနည်းမလို့ဘူးဆိုတာထားလိုက်တော့အခုခန္ဓာရှိနေတာကဖြစ်တဲ့ခန္ဓာပါဘာကြဥပါလေပေါ်လားအခုခန္ဓာရှိနေတာကဘယ်သိစိတ်ကြောင့်ဖြစ်နေလဲဆိုတာလည်းရုပ်လိုက်ပါဘုရုကြောင့်ပါတမ္မသောတာဓမ္မရေကြီးကြောင့်ဖြစ်နေတယ်ဆိုတာလည်းကိုယ်ပေါ်လို့သိကြပါလားသိကြပါဘာလို့လဲဆိုရင်ဘာရသာသနာ့ဘာတရားလို့ဆိုတာဘုရားပြောဖို့မလိုတော့မှန်ပါဘူးပြင်ရကြအဲတန်လေးဆောင်လမ်းဟာဖြင့်ပါတယ်သာသနာ့ဘာတရားလို့မောင်နေမနေ့ဆိုပါသာသနာ့ဘာတရားဒီဘက်ကသမ္မာသမ္မာဒီဘက်ကနမကြောင့်နမတိပါရောမောင်နေဓမ္မတရားဓမ္မရိရှိကိုကံလမ်းခေါ်လိုက်မြေသာကဓမ္မရိရှိကိုဆံလမ်းခေါ်လိုက်တဘောကြအဘိဓမ္မာရမတို့သာသနာ့ဘုန်းကြီးတို့မကြုံရဘူးဆိုတဲ့ဒိဋ္ဌိကျင်းပါဘူး။ကျင်းပါဘူး။ကျင်းရတော့ဗာရညလုံးနေတော့မဲထုတ်ကြတယ်ဒီမခုလက်မှန်ပါဘူး။ဒါကလည်းဒီမခုလက်ပြီးရင်သူကျိုးတော့ကဝိပဿနာဓမ္မရည်လို့ခုလို့ရှိရင်ပြုတ်လို့မလာတော့ဘူးဆိုတော့မိစ္ဆာရပ်ပြီးပြောတယ်။မှန်ပါဘူး။မဲ့ဓမ္မရည်လို့ခုလို့ရှိရင်ဝိုးပြတ်တယ်ဆိုတော့ဗာရမတို့မိစ္ဆာရပ်ပြောတယ်။မှန်ပါဘူး။ပြောင်းလာသောတနာရည်ကြီးဒါကြောင့်သောတမီမဲရရင်လည်းဖော်ရတာပါပဲဒါကတော့ရှင်းအောင်လို့ကပြောရခြင်းဖြစ်ပါတယ်အဲသောတနာရည်ကြီးရတဲ့ပုဂ္ဂိုလ်ဘဝတမ်းဖြစ်ပါတယ်ဘဝမလာတော့ပါဘူးလို့မဆိုလားအဲ့ဒါကိုဖတ်ကြည့်တော့မှစိတ်တည်းရလို့ဆိုလို့ရှိရင်ဒီမကြည့်ရနေတယ်ဆိုတာသိကြတယ်ဒါကြောင့်သာသနာတော်ကသုံးကျင်းသာသနာပါဘောကြာမာရတိဉာဏ်ရရှိတဲ့မြတ်ကသာသနာ့ဘုန်းကသာသနာ့ဘုရားအဲဒါမလုခုတာတွေလားလုခုတာတွေလားမေးထုတ်ဟာမြင့်ဟာဖြင့်ဟိုနေဒုက္ခနာရိကသက်သက်ခံပါလေမှန်ပါဘာသာပြည့်သူစက်လူကြည်ပြန်ဆင်းလာကလည်းသက်သက်ခံပါလေမှန်ပါဘာသာပြည့်သူကလားဓမ္မတွေဉာဏ်ပြည့်ကဆင်းရရတယ်ဆိုတော့လည်းလူတိုင်းကြည့်ပါလေမှန်ပါအဲ့ဒါဇမာကြီးရောက်တဲ့ဇမာကြီးကဆင်းနေတာပေါ့အဲ့ဒါဇာနာသမားလေးကြီးကလည်းလုပ်ပြီးတော့သိရလားအဲဒီလုံးလုံးမလုပ်ဘူးကဒီဘာသာလို့မလို့လို့ပြောတော့ဓမ္မတွေ3လင်းလားမှန်ပါဒီနေ့နေ့လုပ်ဘူးတယ်မှန်ပါ3လင်းလားအဲမလုပ်ဘူးကြောင့်ကိုလည်းခန္ဓာရှိတာကသက်သက်ခံတယ်မှန်ပါတော့ပါလားဘယ်လိုသက်သက်ခံသင်္ခါရရှိတာအတွက်ငလုံးကြီးညမသက်တာဓမ္မရည်ကြီးဘာကြ။အဲငလုံးကြီးကဆင်းတယ်ကလည်းကျတဲ့လူကြီးရောက်ခဲ့ရတော့ဇာနဓမ္မရည်ကြီးကလည်းကျတဲ့ဖောပေါအောင်လုပ်ခဲ့ပြီ။ဒါပါပြဘလောက်ကြည့်ကြတယ်လို့သူကြားမှရှိပါဘူး။အများကြီးကြည့်ကြလို့နဲ့ဆိုတာသိကြတယ်။သဘောကောင်းကောင်းပါ။အဲ့ဒါကိုဓမ္မတို့ဝတ်ပတ်တယ်လို့လုံးကြီးပြပါဘူးဆိုတဲ့အိဗယ်ဖြစ်ရှင်းပါဘာကြ။အင်းဘာမလို့ခုပါ။ဒါကြောင့်ကျတော့ဒီမောက်ကလေးတွေကဘယ်လိုမျိုးလဲ။ဟဲ့ဘယ်လိုမျိုးလဲ။ဘယ်လိုဆိုင်နေဆိုတော့ပြောကြမလို့ဒီမှာလေးကညာနေတော့ဝေဘာနော်။ဝေဖဲနေလို့ကြတော့ဟုတ်။ဒါပဲပြောရမရှိ။ဘယ်မှနေရတော့ဝေဖဲနေကြတော့ဟုတ်။ဓမ္မပြေဝေဖဲနေကြတော့လူပြေဝေဖဲနေကြတော့အင်းလုံးကဘုံဝေဖဲနေ။ဘုံဝေဖဲနေကြရပါလိမ့်မလို့လို့မဲလို့ကြည့်တဲ့ထုတ်တည်ရှိတော့ဝိပဿနာဓမ္မရည်ကြီးမလုပ်ဘူးမှန်ပါဘူးဝိပဿနာဓမ္မရည်ကြီးမှမလုပ်ဘူးမဲ့ဓမ္မရည်ကြီးဘာမှမလာဘူးမှန်ပါဘူးသောဓမ္မရည်ကြီးရောမှန်ပါဘူး
ဘယ်တော့မှမလာဘူးဆိုတာဒါပြင်းနေရာမှာဟုတ်တို့ဒီဟာဩခုအပြည့်ဖြူးပြင်နေပါတော့လားဝိပဿနာသမားလေးကိုတကယ်တမ်းကြိုးစားလိုက်မှာပဲဝတ်တက်တော့မယ်ဆိုတာချင်းသမားလေးကငါမျိုးဝေခံပြလိုက်တယ်ချင်းဥစ္စာသိချင်းတော့မရှင်းလို့လားဘယ်လိုရှင်းလို့ရအောင်လဲကဩရေးကြည့်တဲ့ချက်ကိုဆရာဘုန်းကြီးကတော့ကိုထောက်ဆောင်ခေါ်ငင်းနေပါတော့လားဆိုတော့သာတပတ်ကြမလုံးတယ်လို့ကမ္မတန္တရသမားလေးကမဆုံးဘူးဟောဒီဒုက္ခဝေကျင့်ရှင်ကမ္မတန္တရသမားလေးကလောက်တပတ်ကြလောက်ပါတဲ့လောက်တော့ဒီဆောက်ဝင်လာလေသစ္စာမြင်လိုက်ဒီဝင်လာတတ်ပြရတယ်ဝင်လာတယ်လို့ဆုံးဖြတ်ရခဲ့ပါကောင်းကောင်းရှင်းပြပါဒါပြင်နေရာမှာတော့ဒီတရားကိုဒါကအင်္ဂုတ္တရလာတာအင်္ဂုတ္တပါဠိတော်ကနေဒီကလာဖွင့်တဲ့တရားဖြစ်နေလို့ဓမ္မရဓမ္မရတိဇံမျိုးရှိပါတယ်ဘုမ္မေကဖြင့်ဘုရားကြည့်တာမလုတ်တယ်မလုတ်တယ်ဘုံလုံးလားတော့ဖြင့်ဝတ်ပြတ်တာပဲဘုမ္မေကဖြင့်ဘုရားကြည့်တယ်ဘုံလုံးများတော့ဖြင့်ဝတ်ပြတ်တယ်ဆိုတော့ကိုမရဘူးတာကိုဒါကဓမ္မတွေရဲ့ဆက်ဆက်လုပ်ဖို့အတော်ကောင်းပါဘာသာကြောင့်ဝတ်ပြတ်တဲ့ပုဂ္ဂိုလ်ကိုလုပ်ဖို့ပဲမှန်ပါဘူးဒါကဓမ္မတွေဟုတ်လားဝေဒနာကိုသိခြင်းဆိုတော့ဝိပါကဝတ်တယ်ခင်ဗျာအဲ့ဒီဝိပါကဝတ်တယ်တကယ်တမ်းလို့ဒီကြောက်တယ်တကယ်တမ်းဥမာကြောက်တကယ်တမ်းနာမလန့်ကြလို့ရှင်းရှင်းဒီသုံးတန်တာကိုချင်းအများရန်ဆိုင်ရတော့မယ်မကြင်ရပါတဘောကြဒါလေဒါကသမာဓိကိစ္စမျိုးရှိမျိုးရှိတယ်တတံရလည်းဘယ်မျိုးနဲ့နေရပါလိမ့်အဲမျိုးနဲ့ကနေရတယ်ကျန်တဲ့သုံးမျိုးတော့ဖြင့်မျိုးမပြည့်ရတဲ့တန်းကဘုံမရပါဘူးယခုအစပဲဆိုတဲ့အိဒိကျင်းပါတဘောကြဒါဖြင့်ဒီလိုမကြမှာပေါ့မလို့ရင်တော့ပါမလို့လို့ရှင်ရင်သူတို့တစ်ခုကဒီမှာဓာတိပရိသေလာတယ်သူတို့သုံးခုကဓာတိပရိသေမလားမှန်ပါမရှင်းလို့ဘူးလားဟုတ်ပါဘူးဒါဖြင့်ဓမ္မဓမ္မတွေဓာတိဒုက္ခတစ္ဆာသရဒုက္ခတစ္ဆာဗျာဒိဒုက္ခတစ္ဆာဆိုတော့သူတို့ကဒုက္ခတစ္ဆာဖြတ်မှန်ပါသူတို့ကဒုက္ခတစ္ဆာကိုမှန်ပါအကျင့်တူကောင်းကောင်းရှင်းမလားအဲ့ဒါကြောင့်ဓမ္မဓမ္မတွေဒါဖုံးကြီးကဟောရလို့မယူဘဲနဲ့အင်္ဂုတ္တပါဠိတော်မှာလာတော့သုံးပြောတယ်လို့ဆိုတာမောင်နေမှတ်ထားလိုက်ကြပါဘာ။အဲ့ဒါကိုဒီအနာရိကလေးကြီးကထောက်ခံရပြောတာလေ။နော်။အနာရိကလေးကြီးကထောက်ခံရပြောပါလိမ့်မယ်ဒကာဓမ္မတို့။ဒါကလည်းဒီညာမျိုးကိုမမေ့ကြပါနဲ့ဆိုတာကောင်းပါနော်။ဓမ္မတရားသမားတို့ရှိလုံးမဲ့ကြံလို့ရှင်ဒီမဲ့တမ်းမဲ့သိမဲ့ကြံလို့ရှင်ဟောဒီဒုက္ခဖြင့်ဒီပရိသေကျိုးတော့ပရိသေဆိုတာဖြင့်မဖြစ်ပြရဘူး။တောင်းရင်ဒီတော့ဟောဒီဒုက္ခသစ္စာတော့မရပါဘူး။မှန်ပါဘူး။ဆိုတော့ဒီဆောင်သုံးနာမထဲဝင်လာ။မှန်ပါဘူး။ဘာကြ။လောက်တိုင်းတယ်ထဲဝင်။ဝိပဿနာသမားရိရှိကဝင်လာ။ဓမ္မဝိပဿနာသမားရိရှိကဝင်လာတယ်လို့မှတ်လိုက်ချင်ပါ။မှန်ပါဘူး။ပြောပြီနော်။ဒါရင်ဒါနဲ့လောက်ကြဒီလားလေဖောက်ကြည့်ကြ။ဖောက်ကြည့်သေးသေးချပဲ။ဟာဖောက်ကြည့်ရင်မှတ်တယ်ဝိတ္တရှင်လို့ဖောက်ကြည့်ကြ။မှန်ပါဘူး။ပြောလားဘယ်လိုလုပ်ကြမလဲအဲနောက်ကျိုးကျိုးကြီးပြိတ္တကိုကျိုးကျိုးမှကြောက်နေလို့ဒီစိတ်ဆင်းလို့လုပ်ပါတယ်ဆိုတော့ဓမ္မတရားသမားရိကြီးမဟုတ်တော့ဝိပဿနာသမားရိကြီးဖြစ်မှန်ပါဒုက္ခသစ္စာမြင်ပြီးလုပ်လိုက်ကြဘူးဘယ်လိုကြီးကဝင်လာတာလဲအဲဒါကြောင့်တောင်ရမ်းရရန်ဒုက္ခကလာလုပ်နေကြမယ်ဆိုလို့ရှိရင်ဖြင့်ကြောက်ကြရပါလားဒါကြောင့်နော်ဒါရင်ဒါဖြင့်ဓမ္မရုပ်ညာကျိုးကျင်းလင်းပြီလို့ဒကာဓမ္မတို့နာရီတိကြီးစကြတယ်နော်နာရီတိကြီးကထောက်ခံရပေးမယ်သူတဏ္ဍသုံးခုကိုမောင်းနေထောက်ခံရပေးလို့မှန်ပါဘူးဒါနဲ့ဥပဒနာဓမ္မရုပ်ကြီးမက်ဓမ္မရုပ်ကြီးဘောဓမ္မရုပ်ကြီးကိုဒီထောက်ခံရပေးမယ်ဒါနဲ့ဒကာဓမ္မတို့မလို့ရပြောထားတဲ့အတိုင်းနဲ့နာရီတိကြီးကိုသင်္ကတိပုဒ်ရာဂာဘူးတရားမှာဥပါဒဏ်နဲ့မဆွဲတာနဲ့ပြောဆိုလားပြောပါအဲဒါသူလည်းမဆွဲဘဲနဲ့ပဲတခါတော့တတ္တပံဖြစ်နေပဲသင်္ကတိပုဒ်ရာနဲ့ရှင်ရင်ကလည်းဒီလိုကြောက်ကြံကြရတဲ့သူတွေမှာဟိုကရရေမှကြောက်မရဘူးသူသူတွေကြသူတွေကြပါတော့သေးပါတယ်အနာရှင်ရေကြီးတွေလို့
ူထောင်မှတ်လိုက်ကြပါဦးမှန်ပါအဲ့ဒီကတော့လည်းဆိုပြီးဘယ်လောက်သွားဖြစ်ပါလိမ့်လို့ဆိုတော့တုတ်တူတာဒီသွားဖြစ်ဒုက္ခနာကသုံးပါဟုတ်ရှိတယ်ဆိုတော့ဓမ္မတို့အရင်ကရှိကြတာပေါ့နော်ဆက်သုံးပါဦးလေရင်သုံးပါရှိတယ်လို့မှိုက်ကြတယ်နော်လေရင်သုံးပါရှိတဲ့ခန္ဓာကြီးရှင်ရင်းရောင်ကြီးပြတ်တယ်ပုဂ္ဂိုလ်ကြီးပြတ်ရဘုရားကြောင့်သွားဖြစ်ပါလိမ့်မလို့ဒီသတ္တဗံပုဂ္ဂိုလ်ကြီးတုတ်ကြတယ်မှာသွားပြီးသတ္တကြောင့်ဖြစ်ရဆဲလို့မဆဲပဲနဲ့အိုးသူကငါကဒီလိုရှိတယ်လို့ပုဂ္ဂိုလ်တို့ကမှငါလည်းသောတာပန်ဒီလိုရှင်ပြန်กว่าဘုန်းကြီးနိဗ္ဗာန်ကြီးဘုရားတာပန်ရှင်เนี่ยငါခဏဘွားလောက်တော့ပြောလိုက်ဦးမယ်ပါလိုက်ဦးမယ်ဆိုတော့သဘောလေးကငါကိုစီတိုင်းကစီးမှန်ပါဘုရားထားတဲ့သူတို့ကမှန်ပါအဲ့ဒါကြောင့်ဓမ္မတော့သေကံကြီးနိဗ္ဗာန်မရဘူးသေကံကြီးကအထက်မတည့်မတည့်နိုင်ဘူးသဘောကျသေကံကြီးအထက်မတည့်နိုင်တာဘာလို့မလဲလို့ဆိုတော့ဝိတ္တဒိဋ္ဌပုဂ္ဂိုလ်ဝတ်မှုဘိုးဆိုတော့ပြိဋ္ဌာလငါကောကစူတော်မှားကြီးကလုတ်ထားတယ်ပြောတာဗန္နတိရပါတရဗန္ဒီရတော့လုတ်ပါမယ်လုတ်တယ်လို့ညာလဲပောတာဗန္ရှင်းတယ်ခွန်တော်ကပြောရရှိဦးဒါပါပြင်မလားအဲ့ဒါသူဝတ်ကိုလည်းတောင်းလာတယ်တော့မပါဘူးလားအဲ့ဒါကြောင့်သုတ်တီတာပြင်မှာနတ်သားသွားပြီးဒီကလာဖြစ်လိုက်ဦးခိုင်ပြင်မလားပြင်ဘုရင်သေတံကြီးစင်္ကာရုပ္ပယဟောရမယ်ခန္ဓာလို့ဘုရားဓမ္မရရန်တာဖြစ်တတ်ဘာဖြစ်လို့မဖြစ်ပါလို့လို့ဆိုတော့ဘုရားကကြော်ကျင်သေးတဲ့သဘောကသူ့မှာကျမ်းနေလို့ဒဂါရမတို့အချက်နဲ့ဆက်ပေါ်နေတားနေတဲ့တဏှာပါနေပြောမလားသူတို့ဒီလိုလိုဆရာကပြောတာကျမ်းတဲ့တဏှာတွေကအများကြီးကျန်နေတာပြင်ရပလားဒါကိုဘုရားဒဂါရမတို့ကြတော့ဘယ်လောက်ကြီးရကျင်ရပါပြီးတော့လာကြလာတယ်ဘယ်လောက်ကြီးရမဲ့ကျတော့ချင်းဘုရားဒဂါရမတို့ကြတော့တော်ဖြစ်ရကျင်တတ်ပါပြီတော့လာကြလာတယ်မှန်ပါတော်ဖြစ်ရအမဲ့ကျွတ်ဖြင့်ကျင်တတ်ပါပြီဝိသကနာဝင်လောက်ဆိုရင်ပဲအကျင်တည်းကျင်တတ်ပါပြီလို့လာကြလာမှာပေါ့ဗျာမှန်ပါကဲသူလာကြလာလဲခွန်းကအနာဘိန်စိတ်ဝိသကစိတ်တို့လို့ရှိနေလို့လို့ပဲသူမဲ့ခြိုက်တယ်ပေါ့မှန်ပါပေါ်ကြမှန်ပါဒါနဲ့သူဒီတုတ်တရာပြီရောက်တော့တခါတည်းရွှေတုံးရွှေခဲကြီးဖြစ်တဲ့ခန္ဓာကြီးဖြစ်ပြီးဥယျာဉ်ပေါက်မှန်ပိတ်ပရိသတ်ပင်နေကြည့်လိုက်တဲ့အခါဩအမှန်တမ်းခန္ဓာရတဲ့နေရာပါလားပြောကြပါကြမေ့ကြမောကြတွေကဖြင့်ပြုံဆုံးပြီးတဲ့ကလာနေပါပေါ့လားတရှင်နေမေ့လိမ့်မယ်သူစိတ်သတိရမှန်ပါတရှင်နေလိုက်ရှင်ဖြင့်ငါပါယုံကာမုံနဲ့မှအမျိုးကြီးမျိုးပြီးတဲ့ကလာနေတော့မှာပဲမဖြစ်သေးပါဘူးငါဒီအခုရွှေတုံးကြီးခန္ဓာနဲ့ရွှေုံရွှေနှန်းနေနဲ့အလုံးစုံစိတ်စိတ်ခန္ဓာကြီးကျယ်နေတာဘာပါလိမ့်မလို့ဩငါဒီကားလို့ဆက်လို့ရှင်ဥပဒနာလုံးလုတ်ခဲ့တာပဲပေါ်လားမှန်ပါဥပဒနာလုံးလို့သောတာပန်ဒီခဲ့အင်းဥပဒနာသမားရိဋ္ဌိကျိုးတွေပါလားသို့တော်ဥပဒနာသမားရိဋ္ဌိပြိဋ္ဌိကျိုးမပေးဘူးဆိုပဲငါပြိဋ္ဌိနေရတယ်ငါပြစ်ဖဲဆိုတာသူသိမှန်ပါတပည့်ကြခိုင်းတာနဲ့ပဲသူဒီကားလို့ဆိုရင်ဖြင့်အမေကြီးမေပြီးဒီကားလာနေမှာဆိုတဲ့နဲ့ညက်နေသေးညပဲဖျားရှိချင်းညနေသေးပင်ညရေတုံချောင်းပြန်ခြင်းမှန်ပါဗေရာညနေတော့ဒကာရမတို့ညပဲရေတုံချောင်းပြန်ပြီးဒီကရဆင်းလိုက်ဆင်းပြီးကရဘုရားကိုသူလျှောက်ပါတယ်ရှင်ဗျာတဲ့တပည့်တော်ဒီကားလဲဆက်လက်ရှင်ဖြင့်တုတ်တရာနတ်ပြေကလာတဲ့အနာဘိသထေကြီးပါပဲဒကာဝနာဘိသထေကြီးကားလို့ဆိုလို့ရှင်တပည့်တော်ညနေမှာလဲအမှန်မြင်တာကိုရှင်ဖျားလျှောက်ရလို့ရှိဖြင့်ရှင်ဖျားသဘောကျလဲဒီတိုင်းနေလိုက်တာပေါ့သဘောမကျလို့ရှင်လဲရှင်ဖျားကပြန်ပြီးအဖြေပေးတော့မူပါသဘောပါကြဖျားလာလျှောက်တာနော်ကာမဝိဇ္ဇာသရမောသသီလံဇီဝိတမုဒ္ဓမံအေတေနမစ္ဆာသုံးစန်းနိနာဂုတေနဒနေနဝသတ္တမဟိပန္နိတောဘောသောသမတံအတ္တမရဏောယောနိတဝိသုညေဓမ္မဧဝံတတ္ထဝိသုတိဆိုတဲ့ဒီကထာနဲ့ဂါထာနဂါထာနဲ့လျှောက်ပါလေလူရင်းကထာဒါပဲအတိဘေဘာသိရမလဲလို့ပြောတာရှင်ဗျာတဲ့လောကကြီးထဲမှာဖြင့်ကိလေသာစင်ကြောင်လုတ်တဲ့နေရာမှာတပည့်တော်တို့အမှန်စစ်ကိုလျှောက်ရလို့ရှိရင်ကိလေသာစင်မတဲ့နိဗ္ဗာန်ရောက်မှာကိုမှန်ပါဗတာဗန္ဒရာကနာဂန်ဒီချင်းလို့ရှိရင်ကိလေသာစင်မပဲဆိုင်ရဆိုင်ရကိလေသာဆင်မပဲဒီမယ်ဆိုတာကတော့အထင်ရှားပါပဲ။ဟုတ်တာဘာဖြစ်သောတာပန်ဆိုင်ရကိလေသာဆင်ရမယ်။
သဂရဟံသဂရဟံဆိုင်ရာကိလေသာရှင်မသဂရဟံဖြစ်မှာကိုအဲ့တော့လောကကြီးမှာစင်ကြဲတယ်စင်ကြဲတယ်ဆိုတာဆရာတဲ့မဲ့ခင်မှာပဲစင်ကြဲနိုင်ကြတော့မှန်ပါပဲသဘောကျဥပဒနာမဲ့ဖြစ်ဖြစ်ဒီကမဲ့ဖြစ်ဖြစ်ဒီကဖိုးထဲမှာပါတဲ့ဖိုးခင်ဖြစ်ဖြစ်မဲ့ခင်ဖြစ်ဖြစ်ပေါ့ဗျာသူမှလာတယ်ဗျာကမ္မဝိဇ္ဇာဓမ္မောသတိလံဇိဝိတဘုဒ္ဓမံသိပ္ပတာကြီးကျေးကိုလည်းစင်ကြဲနေတယ်ဒီပြင်အမျိုးအနွယ်ကောင်းသဖြင့်လည်းဘာမှမဆိုင်ပါဘူးဖေ။ပစ္စည်းပေါ်သဖြင့်လည်းဘာမှမဆိုင်ပါဘူးဖေ။တေချာစင်ကြံလို့ချင်လို့ရှိရင်မဲ့ခင်သာလင်းစင်ကြံလို့ပြီးဒီကံကနိဗ္ဗာန်ပို့နေပါလေ။တေချာလာလျှောက်လူကကျင်နာဗလားမပြေရလာလျှောက်ပါလေ။ဒုတ်သီရာနတ်ပြေကလာလျှောက်ဒုတ်သီရာနတ်ပြေကလာလျှောက်တယ်ဒကာရမတို့နော်။သီလံဆိုတော့ဥစ္စာကဒကာရမတို့အများတို့ဒီ विधा တိုင်းပဲရှင်းပြပါမယ်တဲ့ဥပမာဒါလေးကဒကာရမတွေစိတ်ဖြစ်စီဝေဒနာဖြစ်စီညာပေါ်တဲ့ခါကြလို့ရှိရင်တဲ့ဒကာရမတွေဒီကားလို့ဆိုလို့ရှိရင်ဖြင့်အင်းဒီတရားတွေကပေါ်လာတဲ့တရားလေအိဋ္ဌပါလာတော့ဘုန်းကြီးသင်ထားလို့လူတိုင်းပဲရှုကြပါပဲအဲ့ကျင်တဲ့စိတ်လေးပါလာပေါ်လာတဲ့အိဋ္ဌရှုကြပါဖြစ်ပြီးပြတာအိဋ္ဌကိုအဲစားခြင်းနဲ့စိတ်လေးပေါ်လာလဲသတိရတဲ့ခါမရှိကြဘူး။အဲ့ဒီတော့ရှုလိုက်တော့ဘိုးတဲ့ဒီထဲမှာမဂ္ဂင်္ဂ၅ပါးပါ။သမာဓိတိ၊သမာသင်္ကပ္ပ၊သမာဝါယမ၊သမာပတိ၊သမာသမာဓိဆိုတော့သမာဓိမဂ္ဂင်္ဂ၃။ပညာမဂ္ဂင်္ဂ၂ပါး။သဘောကျ။ဒါဥပဒနာမဲ့နော်။ဥပဒနာသမာဓိတိဆိုတာဒီ၅ခုဆိုပါတယ်။ဝိပဒနာသမာဓိတိဆိုတာဒီကဓမ္မတွေဒီမဂ္ဂင်္ဂ၅ပါးကိုဆိုတာပါ။သူကပြိတ္တိကြုံမပေးဘူးလို့မဆိုဘူးလားဟုတ်ပါအဲ့တော့ဒီဥပဒနာရှုရင်းရှုရင်းနဲ့တရားဓမ္မတွေဒီကားလဲစင်ဒီဖြစ်ဖြစ်ဒီမြင်လို့ဒီဖြစ်ဖြစ်ဒီမုံဒီဖြစ်ဖြစ်ဒီဆုံးသွားတဲ့ခါကျတော့သူဒီဥပဒနာမကင်ဟာ၈ပါးဖြစ်ပြီးဒီကားလားနိဗ္ဗာန်မမြင်ပေဘူးလားမြင်ပါဘူးမကင်၈ပါးဖြစ်ပြီးဒီကားလားနိဗ္ဗာန်မြင်တော့နိဗ္ဗာန်မြင်တာဒီဘာပါလိမ့်မလို့လို့မေးတော့မက်ပဲနိဗ္ဗာန်မြင်တော့၈ပါးဖြစ်ပြန်မြင်တော့မှန်ပါဘုရားတခါသွားလိုက်ပါအောင်တဲ့မက်ချုပ်သွားတဲ့အခါမက်ခန္ဓာကိုယ်ထဲမှာမက်ဆိုတဲ့တဲ့နဲ့ဆိုချုပ်သွားတာသိကြတာမဟုတ်ပါဘူးဒကာရမတို့မက်ချုပ်သွားပြီးတဲ့အခါကျတော့ဖိုးအားမလာပါနဲ့ဆိုတော့မနေရဘူးအကာလီကောခါမရင်ကျုပ်ပြီးဆိုတော့မက်ကြောင့်ဖိုးမဖြစ်ပေဘူးလားဖြစ်ပါပါဒါမက်ပြီးဖိုးလာတာပဲဒါဖိုးလာတယ်ဆိုဖိုးစိတ်လာတယ်ဆိုတာအဲ့ဒီဖိုးစိတ်ရသတ္တပံပဲဒါသတ္တပတိမက်ပုဂ္ဂိုလ်ဒါသတ္တပတိဖိုးပုဂ္ဂိုလ်ပါဠိံပုဂ္ဂိုလ်နော်အဲ့တော့ဒကာဓမ္မတို့ခြေပိုင်းက၅ခုကအင်းဥပဒနာမဲ့ပါလားဒါကလောကုတ္တရာမဲ့ခင်၈ပါးပါလားလောကုတ္တရာဒါကဖိုခင်၈ပါးပါလားဆိုတော့မသိသေးဘူးလားသိပါပြီဒါရှုလို့ပေါ်လာကြတယ်မှန်ပါရှုလို့သူချုပ်သွားပြီသူပေါ်လာမှန်ပါသူချုပ်သွားပြီတော့သူပေါ်လာတယ်ဆိုတာဒကာဓမ္မတွေရှင်းသားပဲမရှင်းကြပဲဘူးမှန်ပါအဲ့ဒီရှင်းပြီးဒီကလာနေတော့ခွနဲ့ကအင်္ဂုတ္တောကဘယ်လိုဆိုလိုက်တယ်လို့ဆိုတော့ဥပဒနာမဲ့သည်ဒကာဓမ္မတို့ပရိသေသူ့ကိုသူတသက်နဲ့သိသွားရင်လည်းပရိသေမလာဘူးလို့ပြောသူကလည်းဝေါဖြတ်တယ်လို့မဆိုဘူးသူကလည်းဘဝဖြတ်တယ်လို့မဆိုဘူးလားဘဝကိုသူမဆွဲငင်တော့ပါဘူးတဲ့ဘဝမလာတော့ပါဘူးဆိုသဖြင့်သုံးခုစလုံးကဒကာဓမ္မတို့ခန္ဓာဒုက္ခသိမ့်တာကြီးပဲဘယ်လိုဆုံးပြရချင်ခန္ဓာဒုက္ခသိနေဆိုတဲ့ကရေပဲမိပဲတွေဟာခန္ဓာရှိလို့လာတာလေမှန်ပါဘေးတန်တန်96ပါးယောဂသိ30ပါးသောကံကြမ္မာသိသဘောကျလား96ပါးသောယောဂဝိညာဉ်တွေလည်းခန္ဓာရှိမှလာမှာဖြစ်သောကြောင့်ခန္ဓာသိရင်96ပါးသိတယ်မှန်ပါခန္ဓာသိရင်30ပါးသောကံကြမ္မာတွေရောခန္ဓာသိရင်25ပါးသောဘေးတွေအဲအကုန်သိတယ်ဆိုတာဒကာဓမ္မတွေရိပ်မိဘူးဟောဒီသုံးခုကဒါဖြင့်ဒကာဓမ္မခန္ဓာသိတရားဒုက္ခသိတဲ့တရားသုံးခုပါလားဆိုတော့ပေါ်လာမနေ့ကပြောတယ်ရှင်ဒီအနာသိတရေကြီးကလည်းရှင်ဖေသူတို့မှကိလေသာစင်ကြယ်စင်နေတာဖေကိုယ်စမ်းလိုက်ရှင်းတော့ရှင်းတော့ဒီသုံးခုမှပါတယ်လေကိလေသာစင်ကြယ်နေမှကိလေသာဆိုတာသနာတို့ဥပါဒံတို့ကိုသူတယ်မှန်ပါပါတပည့်ကြအင်းသူတို့သုံးခုမှပါတယ်
ါကိလေသာစင်ကြံနေနေဆိုတော့ကိလေသာဘကစချွတ်တဲ့တရားသုံးခုပဲလို့ဆိုလို့ရှိရင်ဒကာရမတွေဖြည့်ရှင်တဲ့တော့သဘောကျဘူးဘုရားလည်းသဘောကျဒါဖြင့်ဒကာရမတို့မဂ္ဂင်၅ပါးလည်းအကျိုးများတာဝိပဿနာရှုရင်သိသွားသဘောကျဝိပဿနာရှုရင်သိသွားတဲ့ပုဂ္ဂိုလ်ဟာခွန်တဘဝဆိုလို့ရှိရင်ဖြင့်တဲ့ခိစ္စပြီးတာမှန်ပါရှင်းမလားရှင်းပါဝိပဿနာရှုရင်သိတဲ့ပုဂ္ဂိုလ်ဟာခွန်တဘဝဆိုရင်ခိစ္စပြီးရှုရင်သိဟောဒီမဲ့မဆိုင်ဘူးဒီမဲ့မဆိုင်ဘူးဝိပဿနာသမားဒိဋ္ဌိနဲ့သိသွားလို့ရှင်းမလားခွန်တဘဝဆိုရင်ပါတယ်တော့ခိစ္စပြီးအားဒါဖြင့်ဒကာဓမ္မတို့ခွန်တဘဝခိစ္စပြီးတယ်ဆိုတော့ရှင်းပြပါဦးမယ်တဲ့အာရိဥပဒနာသမားတွေဒီနဲ့ရှူရင်းတရားဓမ္မတွေကဖြစ်ဖြစ်မြင်ပြီးဒီကလာအဲထက်မဲ့လည်းမတက်နိုင်တာနဲ့သေဘောဝင်ကြတယ်ဆိုကြပါစို့သေဘောဝင်တဲ့အခါကျလို့ရှင်ဖြတ်ဆိုသူကသူ့ပတိတော့ရောက်ဖို့ပေါ့ပို့သူ့ပတိရောက်တဲ့အခါကျရဏသမီးရင်ဝင်ထဲမှာအိတ်တော့ရောက်ကြနိုးတဲ့လားခဲ့သူတခါတည်းတရားဓမ္မတို့သောတပန်သတ္တိဥပဒနာရှူရင်းသာသေသွားလို့ရှင်ဒီဘောမတည်ဘူးဒုတိယဘောသေချာတည်တာပဲအဲ့ဒါကြောင့်ဒုတိယဘောသောတာပန်တည်တော့ခွန်ဘောလို့ဆိုလိုက်တဘောကြတိပိကဇူလနာကမထေကဒီလိုဆုံးပြချက်ချလိုက်ဥပဒနာနဲ့သေရင်ခွန်ဘောပါကွာရှင်းမလားဒီမဲ့တေတန်ရင်ဒီမဲ့တေဒီဘောတွေကတော့ဖြင့်ဒါဘဝဆိုစရာမရှိဘူးတဲ့မဲ့လေးတန်တန်ရလို့ရှင်ဒီဘောကိစ္စပြီးတာပဲတဘောကြဒါဖြင့်ရှင်ရတဲ့နာဗင်သရေကြီးကလောကကြီးထဲမှာဝိပဿနာမဲ့မှတပါလောဘုဒ္ဓရာမဲ့မှတပါခန္ဓာကအလုံးသောပုဂ္ဂိုလ်တွေမှာဖြင့်ကိလေသာညစ်ခြင်းမှာစင်ကြယ်နေတာဖြင့်ဘာမှမရှိပါဘူးဝိပဿနာမဲ့နဲ့ဒီလောဘုဒ္ဓရာမဲ့ပဲရှိတယ်တပါကြဒါဖြင့်တဲ့ကမ္မဝိဇ္ဇာသဓမ္မသသီလံဇီဝိတမုဒ္ဒမဆိုတဲ့အတိုင်းသီလဟာလည်းအမြတ်ဆုံးပဲဆိုတော့မဂ္ဂင်ရှင်းပါတယ်သီလကလည်းပါပြီးသားဖြစ်သမာဝါစာသမာကမ္မနာသမာဇီဝသီလမဂ္ဂင်နော်သမာဓိသမာသင်္ကပ္ပကပညာမဂ္ဂင်ဖြစ်တော့သမာဝါမသမာသတိသမာသမာဓိကသမာဓိတွေဖြစ်နေတော့ဒကာဓမ္မတွေသိတယ်တဲ့သီလသမာဓိပညာဆုံးတယ်မဆုံးဘူးလားဝိပဿနာမဲ့ထဲမှာတော့သီလမဆုံးဘူးတဲ့သမာဓိပညာဆုံးတယ်ရှင်း냐ဝိပဿနာမဲ့ကတော့သီလဖြစ်ပြကုန်မြင်တဲ့ဒကာရမကျတော့သီလတော့မဆုံးသေးဘူးကြ။သမာဓိပညာတော့သုံးပါ။ gain ဒုက္ခချုပ်တဲ့နိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ကျတော့မဆုံးဘူး။သီလသမာဓိပညာဆုံးတယ်။ရှင်းမလား။ဒုက္ခချုပ်တဲ့ပုဂ္ဂိုလ်ကျတော့ဗာတဲ့။သီလသမာဓိပညာဆုံးပါ။ဒုက္ခမချုပ်သေးဘူးဗျာတပည့်တော်ကဖြစ်ပြကလေးတွေပဲတစ်ခါတစ်ခါတွေ့နေသေးတယ်လို့ဆိုတော့သီလမပါဘူး။သီလမဆုံးသေးဘူးမဆုံးပေမဲ့လုံးလုံးမပါဘူးလားလို့ဒီလိုလည်းမယူလိုက်ပါနဲ့တဲ့သမာဝါစာသမာကမ္မန္တသမာဇီဝဆိုတော့ကောင်းတဲ့အလုပ်လုပ်နေသောကြောင့်ဒီထဲမှာသမာကမ္မန္တဆိုတဲ့သီလဟာတော့ပါသေးတယ်မှန်ပါတပည့်ကြဝဇိကံနဲ့ဖြစ်ဖြစ်ရှုနေသမာဝါစာပါလိုက်ပါနော်သမာဇီဝမပါဘူးဆိုတော့မပါဘူးသာဆိုတဲ့6ခုနဲ့9ခုလဲဝင်တယ်တပည့်ကြအဲ့တော့ဒီထဲမှာလည်းထိုက်တန်တဲ့သီလမပါဘူးလားပါပါတို့တော့ဘယ်နဲ့ကြောင့်သီလမပါဘူးလို့ဆိုရတယ်လို့ဆိုတော့မမြဲသေးလို့ဥပါဒနာမဲ့သမားကတော့ဖြင့်မမြဲသေးဘူးသီလမမြဲသေးဘူးလူသားပြည်ကျန်လည်းပြောလိုက်မယ်လူကျန်လည်းမူးလိုက်မယ်ယူကျန်လည်းယူလိုက်မယ်ဆိုတော့ဥပါဒနာမဲ့သမားကတော့ဒီလိုရှိသေးတယ်သဘောကျဟောဒီဘက်က၈ပါးသာပြည်ပြီးသားပုဂ္ဂိုလ်ကြတော့အသက်အသေးခံပါလေမူသားလည်းပြောပါဦးသေသေးလည်းမတော့ပါဘူးတဲ့ရိပ်မိဗလားဒါဖြင့်ဒကာရမတို့ဝိပဿနာမဲ့နဲ့ဒီလောကုတ္တရာဖြစ်တဲ့မဲ့နဲ့ဒီကားလို့ဆိုလို့ရှိရင်6ပါး9ပါးနဲ့10ပါးกว่าမှန်ပါဒီဘက်ကတော့6ပါး9ပါးဖြစ်ခြင်းလည်းဖြစ်မှာ10ပါးပဲတော့မဖြစ်ဘူးတပည့်ကြဝိပဿနာမဲ့က10ပါးပဲတော့မဖြစ်ဘူး9ပါး6ပါးတခါတည်း6ပါး9ပါးတပည့်ကြဒီကတော့ကိုတဲ့ဘယ်ခံမဆိုသူက10ပါးသူကတော့မပြည့်ပဲနဲ့ဒါကြောင့်မပြည့်တဲ့တွေ့ဒကာရမတို့ရှင်းမဲ့ကတော့နိဗ္ဗာန်မမြင်ဘူးသင်္ခါရကိုသာမြင်နေတယ်သဘောကျဒီနောက်ရှိကတော့နိဗ္ဗာန်မြင်တယ်ဆိုတော့အမြင်ရင်းကလည်းခြားနေသဘောကျကိုကချုပ်တာသာမြင်တယ်ဥပဒနာမဲ့ကသူကနိဗ္ဗာန်ကိုမြင်
ုတ်တာမြင်တာနဲ့နိဗ္ဗာန်မြင်တာနဲ့ကွာသေးမကွာဘူးလားအဲ့ဒါတွေကြည့်ပြီးစဉ်းစားလိုက်တဲ့ခါကျတော့ဩဥပဒနာမဲ့လဲအတော်ကြီးပေါက်တယ်သူလဲ၆ခုဖြစ်တယ်ကျင်납ဗလားဒီတိုင်းတော့ကြိုးစားပါနော်ဆိုတာတိုက်တွန်းတယ်နော်ဝိပဿနာရှုနေမှတန်တယ်သီလမဲ့ကံဝင်လိုက်ပါသေးတယ်၅ပါးဆိုတာကအိမ်ကံပြောတာပါတခါတည်းကြတော့ဝိပဿနာလုပ်နေဆိုင်နေတဲ့ခါကျသူကောင်းတဲ့အလုပ်လုပ်တာမဟုတ်ဘူးလားဟုတ်ပါဘူးဒါဖြင့်တမာကမန္တတမာကကောင်းကမန္တကအမှုလုပ်ကောင်းတဲ့အမှုသူလုပ်ဒါတမာကမန္တမဲ့ကံဝင်လာတဘောကြအင်းဒါလေးကမြင်တာလေးကအိဋ္ဌပါလားတခြားတရားမဟုတ်ပါလားလို့ဗဇက်ကမြန်ဖွင့်လိုက်တဲ့အခါကျတော့သမဘာသာဝင်လားမဝင်လားဘူးလားအဲ့တော့ငုံ၅ပါးရှိတယ်ထဲမှာ၂ပါးတိုးမလားဘူးတော့၆ပါးဆိုကောင်း၇ပါးဆိုကောင်းမဖြစ်ဘူးဖြစ်ပါဘူးအင်း၆ပါးကော၅ပါးဖြစ်နေတော့ရှစ်ပါးသူမပြည့်တာမှန်ပါဒါကြောင့်သူဒီကားလို့ဆိုလို့ရှိရင်ဒကာရမတို့သူထဲမှာလဲသေးသေးချာချာစစ်လိုက်တော့သီလသမာဓိပညာပါတယ်သီလမဆုံးတာတခုပဲဆိုရသဘောပါကြပါတယ်လို့ပါတယ်ဘာလို့မဆုံးတုံးသီလမှာမဆုံးဘူးဆုံးရင်လောကုတ်တယ်ဖြစ်တော့သဘောကြဆုံးရင်လောကုတ်တယ်ဩဆုံးရင်လောကုတ်တယ်ဖြစ်မယ်ဆိုတော့ဆုံးအောင်ကြိုးစားဖို့ရဆိုတော့အမြင်ရင်းမတူဘူးပေါ့ပေါင်းနေရမှန်ပါဘုရားသနာမက်ကချုပ်သွားတာလေးတွေသာမြင်တယ်ဒီနေ့ဆန္ဒပြောတော့မမဘုရားသနာမက်ကပါရမထုတ်သွားတယ်အဲစိတ်ကလေးပြမရှိပြန်ယုတ်ကလေးရှိတဲ့ပုဂ္ဂိုလ်ယုတ်ကလေးမရှိတာပဲသူသိတယ်တပည့်ကြအဲဝေဒနာလေးရှိတဲ့ပုဂ္ဂိုလ်ကအဲဘုရားကဒီဉာဏ်နာရဏလေးမရှိဘူးလို့ဒီလိုသိပါတယ်တပည့်ကြဘုရားဒီဉာဏ်ကောင်းပါတယ်ကောင်းတာလေးမရှိဘူးလို့ဒီလိုသိတယ်နိဗ္ဗာန်မမြင်ဘူးထုတ်သွားတာမြင်တယ်သူကတပည့်ပါဘုရားသနာကဘာမြင်တော့အဲဥပဒနာနောက်ကလိုက်လာတယ်တကယ်မက်ဆေ့ဖြစ်ခဲ့တဲ့ခါကြလို့ရှိဖြစ်နိဗ္ဗာန်ကိုမြင်တယ်ဒါဖြင့်ချုပ်သွားတာမြင်တယ်နဲ့နိဗ္ဗာန်မြင်တယ်နဲ့အမြင်ချမ်းသာချမ်းသာသဘောကျအဲနိဗ္ဗာန်မြင်တယ်ဆိုတာကလည်းဘယ်လိုမြင်တာတုံးလို့မေးတဲ့ခါကျတော့ဩဒီဒုက္ခတွေချုပ်တာဒါနိဗ္ဗာန်ပဲလို့ကိုယ့်အကိုဆုံးတဲ့အချက်မြင်တာဘောကျကိုယ့်အကိုဆုံးတဲ့အချက်ပြီးဩမိမိတော့ဖြင့်နိဗ္ဗာန်ရောက်ပါ၏သိချင်ကြပဲဒုက္ခဆိုမြူစားမှရှာမတွေ့ဘူးဒီနေရာမျိုးမှာကောင်းတာကိုလို့ကိုယ့်အကိုဆုံးမဲ့ချတယ်ရှင်လေဒါကိုယ့်အကိုနိဗ္ဗာန်မြင်တာပါပဲသဘောပါကြဒါဖြင့်ဒကာရမတို့ဒီဘက်ကဝိပဿနာသမာဓိဒီဒီကမက်သမာဓိဒီဒီကဖောသမာဓိဆိုတော့ဒါပြန်ရောက်ပြန်တာပဲမရောက်ဘူးလားမဟုတ်ကာမတက္ကဒသမာဓိနဲ့ဇာနသမာဓိဒီထဲမှာမပါဘူးပါသေးရဲ့ပါပါအဲ့ဒီတည်းမှာဘုရားခင်ကိုရမကြီးကိုရှင်ဘုရားမဲ့ကင်မှတပါဒီလောကကြီးထဲမှာဖြင့်တဲ့အငြိစေကိလေသာငြိစေစင်ကြယ်ပြီးကြတာနိဗ္ဗာန်ရောက်တဲ့တရားမရှိပါဘူးဗျာတဲ့အနွယ်ကောင်းလို့လည်းနိဗ္ဗာန်မရောက်နိုင်ပါဘူးပစ္စည်းပေါ်လို့လည်းမရောက်နိုင်ပါဘူးဗျာသင်ချာပြောရလို့ရှင်မဲ့ကင်မှရောက်နိုင်တယ်ဗျာဆိုတော့ဘုရားခင်ကိုရမကြီးကမဟုတ်ရင်လည်းမဟုတ်ဘူးလို့ပြောရမှာပေါ့လေအဲ့ဒီဘုရားခင်ကိုယ်တော်မြတ်ညင်ပြီးတကလားခမ်းရှင်းကြညင်ပြီးခမ်းနေတယ်ဆိုတာသူမှန်လို့လားမှားလို့လားမှန်ပါဘူးမှန်ရင်ချက်ချင်းပြောမှာပေါ့မှန်ပါဘူးအဲ့ဒီဒီမှာဘုရားခင်ကိုယ်တော်မြတ်ကြီးကသူလျှောက်တာသဘောတူပြီအနာဂတ်သေးကြီးလျှောက်တာကိုသဘောတူပြီဆိုပြီးကြလားအနာဂတ်သေးကြီးကောင်းတယ်တုတ်ကြရပဲပြတ်သွားသဘောကျကြအဲမဲ့ခင်မှအငြိကြေးကိုစင်ပြီးဒီကလာနိဗ္ဗာန်ရောက်နိုင်တယ်။ကြံတဲ့လွယ်ကောင်းတဲ့ပြည့်စုံကောင်းသဖြင့်ဖြင့်မရောက်နိုင်ပါဘူးဗျာဆိုတာသူကိုယ်တိုင်လာလျှောက်။ဒါဖြင့်ဒကာရမတို့အရေးထားပြီးကလာချက်တို့ပွားများမှာဘယ်ဟာပါလိမ့်။ရှင်းကြပါလား။အရေးထားပြီးပွားများရမှာ။ဒါဖြင့်ဘုမကင်ပွားများမဲ့ကြံတော့6ပါးကုန်ပါမပွားဘဲနဲ့10ပါးပဲတော့မဖြစ်မှာမဟုတ်ဘူး။တပည့်ကြ6ပါး9ပါးမပွားပဲနဲ့10ပါးပဲတော့မှဖြစ်နိုင်ဘူး9ပါး6ပါးကမပွားပဲနဲ့10ပါးဖြစ်နိုင်ဘူး6ပါး9ပါးမပွားပဲနဲ့လေ10ပါးဖြစ်နိုင်ဘူးဆိုတာသဘောကျဒါဖြင့်ဒကာရမတို့ဥပဒနာမက်ကသမာသာဖြင့်ပฏิပ္ပံတစ်ခုလုံးမှာသေသေးချာချာမှတ်ပြီတော့ဥပဒနာမက်သာပါတယ်ပฏิပ္ပံစာအုပ်ကြီးတုပ်လုံးမှာဘုရားခင်ကိုယ်တော်မြတ်ကြီးတည့်ရဟောတာလောကုတ်တရားမက်ကိုမပါပါဘူးရှင်းမလားဒ
အဲသတိပ္ပံတစ်ခုလုံးမှာဥပါဒနာမဲ့ကြည့်ပဲလို့သုံးမြဲချတော့ဧကယံရောယံဘိက္ခုမဲ့ကောဘိက္ခုယံရောယံမဲ့ကောမင်းတို့ဒီကားလို့ဆိုရင်အာထုတ်နေတဲ့ညံမဲ့ခင်ဒီဒါအာထုတ်တဲ့မဲ့ခင်နော်ဒါရင့်သွားနေဒီမဲ့ခင်ပေါ့လေမှန်ပါဧကယံရောယံဧကယအာယံရောတစ်ခုသောရောင်းနေတဲ့ဟောဒီတလုတ်သင်းနဲ့နိဗ္ဗာန်ရောက်ဟောဒီတလုတ်သင်းနဲ့နိဗ္ဗာန်ရောက်ဘာမှလုံးနေနဲ့ဒီလေးပဲရှင်းအောင်ပြောနေတာပဲသဘောကျဧကံသောယံမိခွေမေကောဆိုတဲ့တိုင်ဒါနိဗ္ဗာန်နဲ့ရောက်ကြလားกว่าလို့မေးတော့နိဗ္ဗာန်နဲ့မကပါဘူးသောကပရိဒီဝံသမတိတ်ကမာယဆိုပြီးသောကပရိဒီဝတွေလည်းกว่าသူတို့ကပဲဖြတ်ပါတယ်သဘောကျမကင်ကပဲဖြတ်ဒုက္ခဒေါမနတာတွေကောဖျက်အူသူတို့ကဖြတ်တယ်กว่าရှင်းမလားသောကပရိဒီဝလည်းမကင်ကဖြတ်ဒုက္ခဒေါမနတာတွေကိုမသိပါဘူး။ညာယတအဓိကမာယာတဲ့။မဉ္ဇဉ်ဘုံဉ္ဇဉ်ရဖို့ရလဲသူတို့ပဲ။သဘောကျ။ဟုတ်။ညာကအဓိမာယာနိဗ္ဗာန်တသစ္စိကရဏထာယတဲ့။တကယ်ဒုက္ခကသင်္ကင်းခြင်းနဲ့နိဗ္ဗာန်လဲသူတို့ပဲကွာ။သဘောကျ။ဟုတ်။ဒါကဘုန်းကြီးရဲ့ဆောင်ရွက်နေတဲ့ပါဠိတော်မဟုတ်ဘူး။ဘုရားစုစုမစွန့်နဲ့ပါဠိတော်။သဘောကျ။ဘုရားစုစုဒီပါဠိတော်ကိုဘယ်ဘုရားမှမစွန့်ရဘူး။ဒီလံကိုပဲဟောရနောက်ဘုရားပွင့်နေတာပဲဟုတ်သဘောပါကြအဲ့ဒီတည်းချင်းပြန်ပြီးဒီကရဒါဝိညာဏပြပြန်သွားတော့ဘုရားခင်ကိုယ်မြတ်ကြီးရဲ့သဘောတူအဲဥပဒနာမဲ့လောကုတ္တရာမဲ့မှာမလုပ်လို့ရှိရင်ဖြင့်အဲကိလေသာညစ်ကျဆင်းကျဖို့ရာရေမရှိဘူးကွာဆိုတာဘုရားကလည်းသဘောတူတဲ့အတွက်ထောက်ခံလိုက်တယ်ဖွင့်တော့မပြောဘူးငြိမ့်ခံလိုက်တယ်သဘောကျအဲ့တော့ဟိုကလည်းရှောက်တဲ့ပုဂ္ဂိုလ်ကလည်းသတ်တယ်အရောက်ခံရတဲ့ပုဂ္ဂိုလ်လည်းဖရာဆိုတော့တရားဓမ္မတို့တယောက်ကဆိုသွင်းတယောက်ကထောက်ခံတဲ့တရားဟာအမှန်ဆုံးတရားလို့မှတပါဘာမှဆိုစရာမရှိတော့မှန်ပါပါသဘောပါကြအမှန်ဆုံးတရားဖြစ်ပဲဆိုတော့ရှင်းရှင်းနဲ့နဲ့ပဲသဘောကျအဲ့ဒီဒီမှာသူပြန်သွားတော့ညလဲဒီတော်အကြောင်းတစ်ခုလုံးလင်းပြီးခါရနေတော့ရှင်နာနာတို့နဲ့တကွအတူနေကြတဲ့ရာနေကမြင်ကြတာပေါ့ရှင်ဗျာမနေ့မိုးလင်းတော့ရှောက်ညကအရောင်ဆင်းလင်းနေတဲထူးကြရဗျာဘုရင်များလာပါလေ။အိုးဒါပဲသိတုတ်တရဏတည်းလာတော့ကွာ။ညပဲ။သူဘာရင်းများလျှောက်သွားပါလေ။အိုးသူเจ้าမှာသင်္ဃာရင်းနေတာဝန်တာတယ်လို့လျှောက်ကွာ။မဲခင်မှာတပါကိလေသာညစ်ချင်းကင်းဝဲတဲ့တရားမရှိဘူးလို့လျှောက်သွားသေးတယ်ကွာ။သူအကြီးညိုဆုံးစီကားလို့ရှင်ဘုရားကလည်းရှင်သာရိပုတ္တရာအကြီးညိုဆုံးလည်းလျှောက်သွားသေးတယ်ကွာ။သဘောကျ။လူရင်းကတော့ခင်ဗျားတို့သူကသူကျိုးသူပြောတာကတော့သူကြောင်းဆောက်ထားတော့သူကြောင်းသင်္ကန်းနေတာသူဝန်သားတာသဘောကျ။ဒါကကျွတ်တော့အလုတ်ကမနဲ့မဆိုင်ပါဘူး။ရှင်သာရိပုတ္တရာသူဖះအောက်မှာသူအကြီးညိုဆုံးပဲဆိုတော့သူကျေးဇူးရင်ကိုသင်္ကန်းနေလာပြီးတရားဟောတော့ကျေးဇူးရင်ပေါ့သိတ်ကြည့်ကျင်ပါလေလို့ချက်တာ။လူရဲ့ရှင်ရုပ်ကဖះနေတယ်ကွာတညညိုတဲ့ဆုံးမြတ်ချက်ချတာကမဲခင်အလုံးမှာကိလေသာစင်ကြယ်နိုင်တယ်ဆိုတဲ့အလုတ်ကိုဖះကလည်းသဘောတူ။သူကလည်းချက်။သဘောကျ။ဖះကလည်းဟုတ်ပါဘူး။အဲသူကလည်းအဲ့ဒါကြောင့်ဒကာရမတို့ဒီလောက်ဟာမလုံးမဖြစ်တဲ့အလုပ်ထဲမှာပြင်အကျဉ်းကျယ်ဆုံးထားရမယ်အလုပ်။သဘောကျ။အဘဲကြောင့်ဆိုတော့ခုနကရှာပြီးဝေဖန်တဲ့ကလည်းဒကာရမတို့ခုနကပြောခဲ့တဲ့နေရာတွေသာထားလိုက်ပါ။ငါပါပြန်ပြီးပြလိုက်တဲ့အခါကျတော့ကမ္မသာသက္ကရသမာဓိဋ္ဌိဈာနသမာဓိဋ္ဌိဆိုတာအဲသာသနာ့ဘာမှာချွတ်တို့သည်အဲလူဘဝမြမဘဝတွေနတ်ဘုရားဗြဟ္မဘုရားတွေမရကြဘူးရပါဘူးအဲဒါမရဘူးဘူးလို့ဘုရုမညင်းနိုင်ရရှိရလားဘုရားဗြတ်ဆိုတဲ့ဒီဘက်ကပရိသေနေခြင်းဝေဇနာခြင်းသိတာတွေကြတော့ကိုတဲ့ဒီခုနကပြောခဲ့တဲ့၃ခုမှာသိတယ်ဆိုတာမသေးကြဘူးလားသေကြပါဘူးသေကြပြီးကလာနေတော့ကျွတ်တော့မကြုံဘူးတာကဒီတဲ့ဒီ၃လေးကကြုံဘူးတာတွေကတဲ့နဲ့ကြုံမှုတာတွေကတင်းနေဖြစ်ပြီးကလားမကြုံမှုတာက3 5ဆိုတာလည်းညင်းဖို့မလိုတော့ဘူးဘုရားဘုသူကတက်တဲ့ခံတယ်လို့ခန္ဓာကတက်တဲ့ခံဒီဘက်ကျတော့မြမပြည့်ဆင်းလာတာကတက်တဲ့ခံဒီဟာကျတော့လက်ရှိခန္ဓာကတက်တဲ့ခံဒီဟာကျတော့ကဘာပြတဲ့မြမပြည့်ကျတော့များများသောဖြင့်ရောက်ပြီးဒီကလားမြမပြည့်ဆင်းလာလို့ကျတော့ဒီလူဖြစ်လာကြတာကို तू ကပွားကြည့်လာတာလေဆိုတော့မသေးကြဘူးလားအဲ့တော့ဒီခုနဲ့ပဲတန်တရားအလုံးလဲ့ပြီးဒီကလာနေတာဒီသုံးခုဟာဘက်ခကာလမှာသာမီးခဲ့တဲ့အချိန်နေမရောက်
သိကြလားဒါဖြင့်ငဃရမတို့ဒီလောက်ဟာဩတို့ဒီကားလို့ဆိုလို့ရှိရင်ဘယ်လိုကြောင့်လာကြုံပါလိမ့်မလဲဒီဆရာကြီးနဲ့ဒီခါနဲ့ဒီဆရာဘုန်းကြီးနဲ့တို့နဲ့ဘယ်လိုကြောင့်ကြုံလာပါလိမ့်မလို့လို့ဆိုတဲ့တွေးလုံးကိုထုတ်ဖို့အချိန်ခါရောက်မရောက်ဘူးလားရောက်ပါခင်ဗျားတို့တောင်းခဲ့တယ်ရှိတခါတည်းပြည့်တယ်ရှိမှုတွေ့လားမမနေမတွေ့ကိုမတွေ့မမတွေ့ပါမလားတွေ့ပါဘုန်းကြီးကရင်လည်းသိနေခင်ဗျားတို့ကရင်လည်းသိနေတပည့်ကြတွေ့နိုင်ကြမြင်လားဟုတ်ပါဘုန်းကြီးကရင်လည်းအငယ်လေးရင်လည်းဖြစ်မယ်ခင်ဗျားတို့ကအကြီးဆုံးရင်လည်းဖြစ်သွားမယ်ဒီလိုအရွယ်တူတန်းတူဖြစ်နိုင်ပါဖြစ်နိုင်ပါအဲ့ဒါတွေအကုန်ဆုံးပြီးတဲ့ကလာကြည့်လိုက်တဲ့အခါကျတော့မှတောင်းတွေ့စုအကုန်ပြည့်တဲ့အချိန်ကဒီအချိန်မှလာလုံုံပဲလို့တော့တယ်မမတပည့်ကြပါတောင်းတွေ့စုပုံပြေတာပဲဆိုတော့သူဟာတောင်းရင်ဒီလိုသာသနာတွင်ကြုံပြီးဒီကလာဥပဒနာဉာဏ်စကန်းနေနဲ့တက်လမ်းနေပါလို့ဆိုတော့ကြုံပြီးသားခင်ဗျားတို့ကိုကဝစီကံကာယကံလေးဒီမနောကံလေးနဲ့ဒီကံလေးတစ်ခုတိုးလိုက်ရင်ပြီးတာမနောကံလေးတစ်ခုတိုးလိုက်ဥပဒနာဆိုတော့မနောကံနဲ့ရှုရတယ်ရိမ့်မိပြလားဥပဒနာဆိုတာမနောကံနဲ့ရှုရတာကာယကံနဲ့တော့မရဝစီကံနဲ့ရော့လို့လေဖြစ်ဖြစ်မမြင်ဘူးဝိကံနဲ့ဖြစ်ဖြစ်မြင်ပါမမြင်ပါဘူးအဲကာယကံနဲ့ရှုလို့ပေါ့ကာယကံနဲ့ရှုတော့ပထဝီဓာတ်တွေ့တယ်ပြတ်တာဘယ်တော့မှမတွေ့ဘူးတေဇောတော့တွေ့တယ်ကာကိုနဲ့ဆန်းကြည့်လိုက်ပြတ်တာကြတော့မတွေ့ပါဘူးမတွေ့ပါဘူးဆိုတော့မနောကံနဲ့မှရပါတယ်ဆိုတာသဘောကျဒါကြောင့်ကျန်တဲ့၅ပေါက်ပိတ်ပြီးဒီပေါက်ထဲကနေရှုပါသကုသောတာခန္ဓာစိတ်ကကာယဆိုတဲ့၅ပေါက်ပိတ်ထားမနောပေါက်ဒီပေါက်ထဲကနေပြီးခန္ဓာကိုလှည့်ကြည့်ကျင်းမလားဒီကဲ့သို့ခင်ဗျားတို့လုံးမယ်ဆိုလို့ရှိရင်ပါရမီပြည့်ပြီးတဲ့ပုဂ္ဂိုလ်မှာဖြင့်ရောက်ရုံနဲ့ရရုံမှတော့ဘာမှမရှိတော့ဘူးသဘောပါကြသိကြပြီနော်ကဲဒီနေ့ဒီရင်တော်ကြစို့